ကဲမလေးပြန်ရောက်ပြီးရန်ကုန်မှာတော့ rock တွေမိုးရဲရေထဲမှာဆွဲခဲ့ပြောခဲ့ရတာပေါ့နော်ခုမလေးရောက်တော့လဲကျွန်တော်ဟို studio ခန်းလေးမှာပဲအပ်ထားတဲ့အလုပ်လေးတွေပြန်တီးရတာပေါ့တီးရတာတော့ဒီနေ့တီးရမယ့်ချိန်ကဗမာတန်လေးပါပဲဗမာတန်အရင်တော့ကိုလမ်းမိုးတီဆိုထားတာပေါ့နော်ဂုံဆိုတဲ့သချင်းလေးကိုကျွန်တော်အပ်တဲ့ဟိုတငယ်တော့အပ်တော့အဲ့လေးကိုကျွန်တော်ပြန်တီးခိုင်းတယ်ပေါ့ဒါပေမဲ့ဒီသချင်းလေးကသူကတော့နည်းနည်းဟို arrange ကလည်းကြာခဲ့ပြီပေါ့လေအဲ့တော့ဒီဘက်ခေတ်လေးရောက်အောင်သူနည်းနည်းလေးတွတ်လေးပေါ့နော်ဒီ studio ဆန်ဆန်လေးတော့လိုချင်နေတဲ့အဲ့လိုလေးတီးပေးပါတဲ့ဘုံပိုက်တွေပါဖြုတ်ပြီးတော့ပေါ့နော်အဲ့လိုလေးတီးပြီးတော့တီးပေးတီးခိုင်းတယ်ပေါ့ကျွန်တော်အဲ့နဲ့မူရင်းတချင်းကိုလည်းမပြတ်ချင်ဘူးလေသူကလည်းကောင်းပြီးသား哦ဘလုံး arrange ဘလုံးဆိုတာတော့ arrange ကကောင်းပြီးသားဆိုတော့ဒီဘက်ကကျွန်တော်ဒီဘက်နေထားလေးနဲ့ပြောင်းပြီးတော့တီးပေးရမယ်ဆိုတော့နည်းနည်းလေးတော့ break လေးတွေတို့ guitar van လေးတွေတို့အဲ့လေးနဲ့နည်းနည်း studio ဘက်နည်းရောက်အောင်တော့ပြန်ပြီးတော့ပြင်ထားတယ်ပေါ့ပြန်တီးထားပါတယ်ဒါပေမဲ့ဟိုလိုကြီးဘုံရတာပြတ်သွားလောက်အထိတော့ကျွန်တော်ဘာမှလုပ်မထားပါဘူးချင်းဒီဘက်ခေတ်လေးလည်းပုံစံလေးနဲ့ပေါ့အောင်တချင်းမူရင်းရတာလေးလည်းမပြတ်အောင်ပေါ့နော်ဒီနေ့ဆိုတဲ့လူကတော့မပါဘူးပေါ့ကျွန်တော်အဲ့ကိုလမိုးဘော်ကဲကိုအတန်လေးကိုဖြတ်ထုတ်ပြီးတော့ဒီထဲမှာဒီမိုထည့်ပြီးတော့တီးထားတာပေါ့ချင်းပြီးသွားပါပြီအမီးပေါ်ရနားတော့ကြည့်ပါဦးဂုံနဲ့ဗျာဂုံဆိုတာငွေကိုခေါ်တယ်ငွေကိုသာရေလုံးသုံးရင်တပြေလုံးကလက်မပြတင်တယ်ရောက်ခမရေးတာမျက်နှာချုံးတယ်ကိုမရကစေတနာဘူးရဲ့ရောက်ခမရေးတာမျက်နှာချုံးတယ်ကျုံမရကစေတနာဘူးရဲ့လောကမှာလေတောက်ွယ်စားွယ်လမ်းနဲ့မှလေလူကိုတွေ့လို့အိမ်နဲ့ခေါ်မယ်လူမှငွေမရှိရင်အန်နီရောက်သွားပြီနောက်ဆုံးပြီးတဲ့အထိပေါ့လေဖတ်တာဆိုလိုဘိုက်တွေကတော့မပါသေးဘူးဆိုလိုကတော့ထွက်မှာပဲဆိုလိုမှလည်းအများကြီးပြောင်းထားတယ်ထွက်တဲ့ခါကျမှပဲဟိုနားထောင်ပေါ့လေ surprise ပေါ့ကျေးဇူးတင်ပါတယ်ခုလိုကြည့်ပြီးတော့အကြမ်းမင်းထွက်မယ်နော်ဒီချင်းလေး